YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့ဘူးနော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်
မလေးကိုမမကြီးစမထားပြီးတော့မရလာတော့မင်းကိုလာကောင်းကောင်းပြီးပြီးတော့ဒီမှာဘာကြောင့်ခေါ်ထားတာလဲဆိုတာမြင်သိသလားဘာသိတာလဲခလေးထိန်လို့ငိုနေတဲ့ကလေးကိုချီပြီးတော့ဟိုနားရှာလိုက်ဒီနားရှောက်လိုက်တယ်ဒါကိုခလေးထိန်ရလို့ခေါ်သလားဟင်မင်းကဘာအတတ်ပညာမှမရှိပဲနဲ့ကျမဟာကလေးထိန်ပါလို့ပြောလို့မရဘူးမင်းကငါ့ကိုညာနေတာငါစီကပိုက်ဆံကိုမင်းညာပြီးတော့ယူနေတာဒီမှာငါရဲ့ဘဝတသက်တာမှာငါ့ကိုဘသူမှညာလို့မရအဲ့ဒါမင်းမြင့်မြတ်မှတ်တာညာနေရမပါဘူးရှင်ဟာလေကျဆမ်းတော့ဘယ်လိုဆက်ရှောက်ပါလဲတော်စားငါယုံငါပြလာတာ3ရက်ရှိနေပြီဒါဘဝဆင်းလိုက်တာနဲ့ကလေးကိုသာကြားနေရပြီမင်းကငါပဲစားနေပြီးတော့ကလေးတိုင်းခဏဟာဘာအတိတ်ပဲရှိတယ်မင်းဘာဆက်လုပ်နေလဲ။ကောင်းပြီ။ချက်ချင်းတော့ပါ။ဟာ။ဖက်ကွာ။ဖက်ကွာ။ဖက်ကွာ။ဘုချင်းရတော့။ဖက်တယ်ဖက်တယ်။ဒီမှာလည်းဒီလိုပုံမလုပ်ချင်တော့ပါဘူး။ဒီမှာဦးမေကဒီမှာလည်းဒီအိမ်မှာကလေးသေးပုံသာခဲ့တာတော့။ဦးမေကပြောမရ။ကျွတ်ရအောင်လောက်ထားပါတော့။ဟောမင်းကလည်း
ဒါမမကြီးပြောနေတယ်မမကြီးရဲ့မောင်မောင်မင်းခံဆိုတာသူပဲလို့ဟုတ်ကျွန်တော်လည်းဒီအတက်က30ရှိပါတယ်ပညာရှင်ကဆယ်နှစ်အောင်လို့ဒေါက်တာကိုစံတက်နေပါကျွန်မမိမရဲ့ဘုန်းတော်ဘုန်းတော်မင်းကလေးတိုင်းအလုပ်ကိုလာပြီးတော့ရှောက်တာမလားမင်းပြောရတဲ့ဇာတ်ရည်ကမှကလေးတိုင်းအလုပ်နဲ့ပတ်သက်ပြီးတော့တခေါက်မှမပါဘူးအဲ့တော့မင်းဘာမှမပြောရတော့ငါမေးတာပဲဒီမှာမင်းကလေးဘယ်နေရောက်ထင်းနေပြလဲဒီကလေးတိုင်းအလုပ်ကိုဘယ်နှကြိမ်လုပ်ခဲ့ပြလဲကျောင်းကောင်းကျန်လာတော့အဲ့ကျွန်မခလေးပြုစုပြုလို့အောင်လေးလာနေပါတယ်တန်လဲတက်မြောက်ထားပါတယ်ကျွန်မအစမ်းတလောက်ခံကြည့်ပါကျွန်မအဲ့တလောက်အခန်းကြီးနေရှိပါဘူးဒီလေးဒီကောင်မင်းယုံကြည်မှုရှိတယ်ဆိုရင်စမ်းတက်ကြည့်ကြမိုင်းတစ်ခုတော့ပြောချင်တယ်ဒီမလေးဒီမှာလုံးလုံးနဲ့ဆွေးနေတာလေစားစားအရှာရှာတင်းကြီးခံနေစိတ်တက်တော့ကိုရလာတယ်မကြည့်ဘူးသိကြည့်ကြည့်တယ်ဟာလေအင်းမင်းများလာလို့တော့အမေမင်းနဲ့တွေ့တယ်ကွာတို့ကရှာတယ်သိတယ်ပိုကနေပက်ကနေပြောရတယ်အခုပြောနိုင်လေလားမပြောပါဘူးမဝေးချမပေါ့မေမမကြီးဒါအစပဲရှိသေးတယ်နော်အချင်းမုံမစောနဲ့ဒီဘက်ဒီဘက်ဒီကဒီဘက်လာမှာမြေဝင်မမကြီးစောင့်ကြည့်နေကဲအချိန်ခါသိပြီစားလိုက်ကြအောင်ဆက်ကြည့်ပါနော်နိုင်လေဝဲရကလေးပေါ့ဟာလားဟုတ်တယ်
ောင်းရုပ်တယ်တော့ဟာဒီမှာဟောဒီမှာဗျာခင်ဗျားတို့မြင်မြင်တွေ့ကျင်တဲ့ကျွန်တော်ရဲ့သားနာမည်ကိုတော့ရဲစွမ်းတတ္တိရှိစေခြင်းလုံးလုံးကြော်စွာလို့ပေးထားတယ်သားကြည့်လာမှာသားနည်းနည်းကြည့်လာမှာအမိပေးကွန်မန်တက်လုပ်တယ်ဟဲ့လားကဲပြေးစမအောင်ကြိုးဟုတ်ရဲ့ဗျာအမလီမလီမလီအောင်ဟမ်ကလေးရမေအီဒူလေးပဲကျုပ်ကြားဘူးတာတော့မေအီနဲ့တူလို့ရှင်ဖေရမေကိုပူချစ်တယ်ဖေနဲ့တူလို့ရှင်မေရဖေကိုပူချစ်တယ်ကိုမင်းကောင်ဒီတခါတော့ခင်ဗျာညင်လို့မရတော့ဘူးခင်ဗျာထခင်ကိုတော်တော်ချစ်တာပဲခင်ဗျာလောစရာတည်းသိမပြောနဲ့ဗျာကျွန်တော်ငိုလိုက်မှာတော့ကျုပ်လည်းပေးပါအောင်ဗျာကျုပ်ကိုမင်းကောင်ခင်ဗျာအရက်တိုက်လို့ကျွန်တော်မြှောက်ပြောတာမဟုတ်ဘူးနော်ခင်ဗျာကလေးကတော်တော်ချစ်စရာကောင်းတယ်ဗျာလူချင်းမင်းရှင်ဟိုကလေးကိုချစ်တာကျေးဇူးတင်ပါဒါပေမဲ့ကျေးဇူးပြုကလေးကိုမနမ်းပါနဲ့အရက်နဲ့ကလေးကချမ်းမှန်လို့ဖြစ်တယ်ကိုမင်းကောင်သူကဘယ်သူလဲဗျာကျမသားလေးချစ်တာကလေးကလေးတွေဟုတ်လားမင်းဒီရောက်တော့ဘလောက်ကြာ။မင်းက300ရှိတာ။ဟာ300တော့ရှိပြီ။ကိုမင်းရော तू ကတော်တော်တန်ခံနိုင်တာပဲ။ခင်ဗျအိမ်မှာ300တော့မှာ။တိခံပြီးနေတယ်ဆို။တော်တော်ကိုထူတဲ့ပါရမီရှင်ပဲ။နာမည်ဘယ်လိုခေါ်လဲ။ကိုမင်းအားလုံးသားအမေကဘာဖြစ်လို့အိမ်ထဲခေါ်သွားကြည်လဲ ငါသားကိုငါရဲ့မိတ်ဆွေတွေကတွေ့ချင်းမြင်ချင်းလို့ဒီဘွဲကိုငါစီစဉ်တာမင်းဘာဖြစ်လို့ဒီစကားမျိုးပြောရတယ်ကဲသွားသွားသွားအိမ်ထဲမှာမင်းအေးအေးဆေးဆေးသွားနေသွားကျမတောင်းပါပဲအိမ်ထဲမှာမရှိဘူးအော်မင်းကဒီလိုလားဟမ်ရတယ်မင်းဒီတိုင်းပဲရနေပြဿနာရတော့ပြန်လို့ပေးကြလားကိုကတော်တော်မူနေတာပဲ။ရမစီဖုန်းစမ်းပါ။ကိုမင်းကဒီတူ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 ခံပြီးသူဖြစ်တာကောင်းတယ်ဒါမှသူမှ
မမကြီးဟင်ဘုံကဘလို့မခေါ်လို့ဗျာကျွန်တော်ဘယ်ကားနဲ့တော့ခေါ်မှာဖြစ်တယ်မမကြီးတောက်အောင်ရတယ်ခင်ဗျာဆုံးနေကြရရှိလို့လားရှိပါဦးမေတောင်းမကိုကြောက်ပါမှာလားဒီရည်အကိုကြီးကိုသူတစ်သိပေးစာရှိရဆိုအတိပေးလိုက်တာမမကြီးအချင်းတော့အိမ်မှာပြောချင်မှလည်းကြည့်တယ်ခင်ဗျာလည်းလည်းရရမမကြီးအချင်းပါဟုတ်ပါရဲ့ဟာဗျာဦးမင်းကလည်းဗျာခင်ဗျားပြောတော့ကျွန်တော်တော်တော်ဆိုးရင်တော့အခုစမ်းကြည့်တော့လေ normal နဲ့နည်းနည်းလေးပဲပို့ပါတယ် normal လို့တော့ဘုံပြောလို့ရတယ်ဆရာကြီးဘုံသိဘူးဆရာကျွန်တော်ဆရာကိုလာမကုန်ရင်တော့ကလေးကိုစမ်းကြည့်တော့ဆရာထိချစ်တော့ဘုံနေတာဆရာကိုဘုံကြီးတယ်ဆရာဦးဆရာလည်းဆက်ကတော့ဘယ်လိုနဲ့ဖြစ်သွားတယ်မသိဘူးဟုတ်ကျမရေကဘတ်တက်ပြီးတော့ကိုဘုံချလိုက်တယ်ကိုမင်းကောင်ကတော်တော်ကံကောင်းတာပဲဗျာစင်မြင်ဒူနာပြူတရားကိုကလေးလေးဖြစ်ရာတာကိုဒီလိုစကားမျိုးပြောတာလေလုံးဝမထင်အဲ့လည်းအောင်မယ်ဘယ်လိုကခွေးကျိုးတဲ့ပုံစံမျိုးနဲ့ဖြတ်တန်းသွားလိမ့်မယ်အခါမှမတွေးမယ်တွေးလည်းမတွေးတဲ့အရာကြီးအဲ့တည်းဘယ်လိုနားလည်ပြပါလဲအကူကြီးဆိုလိုတာကိုအကူကြီးဆိုလိုတာကိုမဒီသဘောမပေါက်ဘူးကိုကြီးဆိုလိုတာကမရီနဲ့ကိုကြီးနဲ့
လက်ထပ်ဖို့ကိစ္စကြီးတသက်မဟုတ်ဘူးအထူးသဖြင့်သားလေးကျော်စွာရဲ့ကိစ္စကိုညွန်တာမရိအနေနဲ့သားလေးကိုတိထက်ပို့ပြီးတော့ပိုင်ပိုင်နိုင်နိုင်ပြုစုဆောက်ရှောက်နိုင်ဖို့ပါပဲဟုတ်မရိကလေးပေါ်ပြုစုဆောက်ရှောက်နေတာလိုအပ်မှုတွေရှိဘူးလားဟင်ဒါမရှိပါဘူးမရှိဘူးသားပေါ်မှာထားတဲ့မဒီရဲ့မေတ္တာနဲ့စေတနာဟာမိခင်ကောင်တယောက်တည်းပို့ပြီးတော့မလျော့ပါဘူးတကယ်လို့များကိုကြီးခုနပြောခဲ့သလိုပဲကိုကြီးနဲ့မဒီတို့လက်ထပ်ဖြစ်မယ်ဆိုရင်မဒီဟာသားပေါ်မှာပို့ပြီးတော့ပိုင်ပိုင်နိုင်နိုင်ဆောက်ရှောက်နိုင်ဖို့ပါပဲနည်းနည်းပါပါစဉ်းစားပြပါဦးလားဟုတ်အကိုကြီးစကားကိုသဘောပေါက်နားလည်ပြီးဖို့အတွက်မဒီကအဲ့လိုညံ့မမီဘူးကိုကြီးမရီမောင်နေမဲ့တဲ့သားတနစ်သားအရွယ်လောက်ကအကိုကြီးရဲ့မိတ်ဆွေတွေကိုဖိတ်ပြီးတော့ခြံဝန်းထဲမှာအဲ့ခါနဲ့ညအောင်လေအဲ့ဒီတော့မရီကသားအေးအေးမြော်ဆိုလို့အကိုကြီးရစီကတောင်းအကိုကြီးကသားကိုမပေးဘဲနဲ့မရီကိုဟောက်လို့လိုက်တာလေမှတ်ပြီလားမရီဘာမှမတတ်နိုင်ခဲ့ဘူးအဲ့ဒါဘာဖြစ်လို့လဲသိလားမရီအနေနဲ့သားကိုပိုင်ဆိုင်ခွင့်ရခိုင်နှုန်းနည်းနေကိုကြီးရောမရီတော့ပါပါပဲ။ဒါမဲ့ကိုကြီးပြောတဲ့ကိစ္စတော့လက်ခံနေပြီ။မရီတော့မှမရဲ။ကောက်ပြီလေ။အကိုကြီးလက်ထပ်ခွင့်တောင်းတာကိုမရီကလက်မခံတာဟာအပြစ်မဟုတ်ပါဘူး။အဲဒါပေမဲ့မရီတခုလောက်တော့စဉ်းစားပေးပါ။ဒီစကားကိုမပြောခင်တုန်းကမရီနဲ့ကိုကြီးတို့နေရထိုင်တာတမျိုးပေါ့။အခုဒီစကားကိုပြောပြီးတဲ့နောက်ပိုင်းမှာမရီနဲ့ကိုကြီးတို့ဟာနေ့တူကတယောက်မျက်နှာတယောက်ပဲလူကြီးကြမလို့ဟုတ်အကိုရမရီဒီအိမ်မှာဆက်မနေတဲ့တော့ဟိုပြောတာလားလေဒီလိုလုပ်ပါမနဲ့ပြန်မနဲ့မှာကိုကြီးတို့တိကျခိုင်မာတဲ့အဖြေတခုဆုံးဖြတ်ချက်ချနိုင်အောင်မရီနေနဲ့စူးစမ်းပြီးတော့ဆုံးဖြတ်အဲ့ဒီတော့မဒီကိုကိုကြီးကြိုပြီးတော့ကျေစွတယ သားကိုဒီညကိုင်းနဲ့သိရရင်ကောင်းမလားဘာဖြစ်လဲသားလေးအကျင့်ရတော့အောင်လို့ပါ
ဒီမှာနေဖို့ဆုံးဖြတ်ချက်ချနေပါတယ်ကျေးဇူးတင်ပါတယ်မောင်ကြီးနဲ့မတီးတော့ ကုလို့အစင်ပြေသွားပြီဆိုတာပြရတော့မမရဲ့ဘွားမှာဒီတဲ့ဝင်တာမှရှိတော့ပါဘူးကိုယ်မမရဲ့မောင်လေးနဲ့ဒူလေးအတွက်ကောင်းဆုံးဖော်မဟာမတရားလွယ်လို့သူမှမဖြစ်နိုင်မတီလေးရတယ်မမရဲ့မောင်လေးကိုစိတ်ချပြစီလို့တောင်ပြောဖို့မလိုတဲ့မင်းကလေးဟုတ်တယ်မလား ဟုတ်ပါဘူးမလို့ဘူးဆိုပေမဲ့ဟိုလိုရမယ့်ရာလေးပေါ့လိုရမယ့်ရာလေးတော့ပြောပေးသွားအောင်အော်မတီးသွားအောင်ဘူးတဲ့ဒါသူရဲ့ဇနီးမတ်တင်ဟိုအင်္ဂလိပ်စာလေးလို့ဖို့လေအာမမကြီးလန်ခေါ်လိုက်တာဒီအိမ်တော့ကတော့စားစားရရသိစိတ်ချမောင်လေးကျွန်တော်တော့မလို့ဘူးပြောအောင်နော် မတီးတွေ့လို့ရတယ်။မတီးတွေ့လည်းမလို့အပ်ပါဘူး။ဒါပေမဲ့သူတို့ကအိမ်မကိစ္စရဲ့ဝမ်းလို့ပြင်မယ်ဆိုတော့မတီးသားလေးကိုပြုစုရွက်အချင်းပို့ရသွားတာပေါ့။ဟုတ်။မမရေဟိုရောက်လို့ရှိရင်လိုအပ်တာရှင်မတီးကိုလှမ်းပြီးအကြောင်းကြားနော်။မတီးမရောက်ရအောင်ပို့ပေးပါမယ်။လူမင်းတင်မအုပ်ပဲ။စကိုင်းကြောင့်မလေးမိုင်းမီးဆွေရရှိတယ်။ဆိုတော့ဒီဟာကျင်တာနှစ်ချို့နေပြီ။ ဒီမှာကြောက်ရရအောင်ဟေးရမေတို့ရောမီရွေးတော့ပြောတယ်ဟုတ်တယ်ဗျမီလည်းမဟုတ်မီလည်းမဟုတ်ဘယ်ကြောက်ရမလဲရရှိတယ်ဟုတ်ပါရဲ့တားရယ်အမေရဲ့တားရယ်မီရွေးပါတားမောင်ကျော်စာမွေးဖားပေးတဲ့မီအရင်ပြင်နောက်ထပ်မီပြောက်တော့တာ
ေးပေါ့နော်မင်းလေးဆိုအများမြင်မှာတော့ကောက်ချစ်တဲ့ရုပ်မာရင်ရက်ဆက်တယ်အဲ့လိုထင်ရကြတာပေါ့နော်ဒါပေမဲ့အဲ့ကောက်ချစ်တဲ့ရုပ်မာရက်ဆက်တယ်ဆိုတာမင်းလေးဆိုနေနေဆိုင်နေတာလေစိတ်တက်နေစိုက်တာအန်ဒီကအန်ဒီသားလေးမောင်ကျော်စာကောက်ချစ်တဲ့ရုပ်မာရက်ဆက်တယ်ရှင်ပါတော့အမေကပါလို့ချစ်တာတက်ကိုအန်ဒီကအန်ဒီအဒီမာဝါရအသက်အနာကပ်ရှင်ဘေးမောင်ကျော်စာကျော်စွာနဲ့မောင်ကျော်စွာနဲ့ဒါတော့ကွာမင်းအမေရှေ့မကြီးနောက်မကြီးနမုန်းနမဲနဲ့ထိုင်ချလိုက်တာဟုတ်မလားမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချင်းချင်းမှာမစ်ရှင်တစ်ခုရှိတယ်သူတို့တွေအားလုံးရုပ်ပြက်စင်းမဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်你洗了多少了够洗了多少就留了多少吧高了。啊他都叫我来呀。啊你是谁的啊你也这个你咋来的Thank you.
ွေတရားလားခွေတရားလားဗျာခွေခေါင်းရမလုံးနဲ့လေညီလေးနေခေါင်းပြန်ချလိုက်ပြီခေါင်းလုံးမထားနဲ့လေညီလေးနေနော်သူတို့မှဆိုညီလေးနေနော်ဒါဒါဒါပါဒါရှိဒါဒါဒီမှာဖိတ်ခေါ်နေဒါရှိဖိတ်တရားလားဗျာညီလို့တယ်တော့ခေါ်လာပြီဒါダメよだチェラチェラもあだペンむしろねみんなべでやろうなあくいやばれしょぴょなあくいばんぴょのまりなまてやおしいなあくいばんぴょがましょぴょもねくいのまりなましょもぴょまねくいねဖြစ်ဖြစ်ဘီစင်ဗာလေးကိုဒီရင်ဝင်နေမှာဝေးထားခဲ့နိုင်ပြီဘူကြီးသိကြသွားပြီလောကတွေကိုစားရောက်တဲ့အချိန်တွေကဒါမှမမြင်မဆိုတာမရှိခဲ့ဒါပေမဲ့ကတ်လူမန်တီတစားရွေးတယ်ကံတရားကြောင့်တအမီတယောက်ထရမယ်ကျင်းရတာအမေလို့ခေါ်တယ်ရှိတာလေအမေတရားရဲ့ဒီမှာလည်းမြစ်တာတူလေအပြေဝခံနာခဲ့ရတယ်အရင်တည်းကတည်းကဟိုတွေ့တယ်ရေးကြတာပါတောင်မင်းရဲ့လေးမိရဲ့ဒီတော့တကယ်ချစ်ရတာချစ်တာပါ
ာလာကြလို့တွေ့ရင်တွေ့လိုက်မယ်လို့အမတော့တီးထားစေးသူရှင်ဖခင်မင်းတရားကြီးอ่ะမကျမ်းပါဘူးဆိုတော့လေခွလတော်မူရတာပေါ့အမောင်ဖေရုပ်တရပြုံးစားကြီးဖြစ်သွားတာဆိုတော့ဘယ်လိုဘာလို့လို့ဘာကံမင်းသူဖြစ်သွားတာဘာဖြစ်လို့ဘာလို့လို့ဘာကံမင်းမသိရမှာလဲမသိရင်ဖုံးမုံတယ်ဘာလို့အကဲဆိုတော့ဘာကံရမလဲဆိုတော့ဘုံလေးကံလေး1 5 0 0ဘောင်းမာယာနံပါတ်နိဟယ်လိုနမတော့ဖုံးမုံလေးနဲ့ပြောချင်လို့ပါအဲ့ပြောပါဘာလို့တော့အမေဒါလေးမေမေသွားခုဟာကိုကြောက်ရဲသိတယ်နမေကဒေါမတ်တီဟုတ်တယ်မလားလေကြောတော့လေတကယ်ဆံမဲအနေရဲ့သိလားတကားလေးကုန်းပြောရင်သုံးခွလားအမေမေးဆိုတဲ့စကားလုံးတွေအမေတမန်ချစ်လို့ဖြစ်တော့ကြာတယ်မေးမေးဘယ်လိုလုပ်ကြည့်ရလဲဘယ်လိုစကားထားမလဲအဲ့တမန်ကိုပြောအောင်လုပ်တာနော်ဒါပန်းနေတဲ့အရာတွေမှာအတတ်မှုထားတဲ့အရာတွေတကယ်တည်းဟုတ်ပါတယ်။ဒါတော့တမီးတို့လက်ထောက်ကိုပေးစာအောင်။ဒီကောင်းနေလို့။ဒါတော့တမီးတို့နေထိုင်ရင်တော့အမေတောင်းနေပြီ။ခုတော့ရှိရတော့တမီး။ပါလေးစကြမ်းပါ။ဟုတ်။ကောင်းပြောကြအောင်။ဟုတ်တယ်မေမင်းတို့ရလာပြီရုပ်ကလည်းဖြောက်ဘောလည်းကောင်းဟာရှေ့ပဲဟာအဘိလက်တယ်ဝစိတ်ချနေချထားခဲ့ပြီပဲจมาร์เรียสิจมาร์แม่จิ
မင်းရှိတယ်ဘာမှအောင်နေတဲ့တော့ဘယ်လိုအောင်မင်းရဲ့အမေတို့ရှိနေတာပဲအမေရောနေမမလေးရှိရဲ့ရက်စီအမလေးရှိမမလေးရှိရဲ့နော်ဘယ်ကွင်းကြီးပြောနော်ညီမလေးအမလေးအမလေးမှားတာလို့တဲ့ရှင်းနေရောက်နေပါအော်တေယောခေါင်းဖက်တော့ဟုတ်ကဲ့ကျွန်တော်လည်းကြောင်းဟုတ်ကဲ့ကျေးဇူးတော်လည်းလာခဲ့ပါဦးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်မြင်ရတွေ့ရကြားရသမျှတွေကတော့ကျွန်တော်အနေနဲ့စိတ်မကောင်းပါဘူးတော့မတည်ကျေးဇူးတင်ပါရှင်နေရေကျမလည်းအချိန်သိပ်ဆွဲမထားကြတဲ့ရှင်နေယူပြုံးစားရေးခေါ်ခိုင်းလိုက်ရတာပါကျမခေါ်တဲ့အကြောင်းကဦးမင်းကောင်ပိုင်ဆိုင်တဲ့အတွင်းပစ္စည်းတွေအပြင်ပစ္စည်းတွေအားလုံးအမွေလွှဲဖို့ကိစ္စပါခင်ဗျာတဲ့တော့တော့ခေါ်လိုက်ပါတဲ့တော့ပြထားအောင်နော်ဟုတ်ကဲ့ပါရှင်ရေကူမင်းကောင်ရေအပြင်အားလုံးသိထားပြီလာမြတွန်းလာလို့ဆိုအကြောင်းသိနေမှာလားစကားရည်နဲ့သိရှိဝိအများကြီးပြောစရာမလိုတော့ပါဘူးဒါမှမဟုတ်ပြောစရာရှိတာသာပွင့်ပွင့်လင်းလင်းပြောပါကျွန်တော်အကြံတစ်ခုတော့ပေးချင်ပါတယ်ဦးမင်းကောင်ကွယ်လွန်သွားတာတပတ်ခန့်လောက်ပဲရှိတော့အမွေကိစ္စလွှဲပြောင်းမှုဆိုတာအချိန်များစောနေသေးသလားလို့ပါ။အင်းစောပါအောင်။နောက်တော့နောက်ကျနေပါမယ်။ကျွန်တော်စံသားရဆိုရင်တော့ဦးမင်းကောင်မကွယ်ပုံနေတဲ့ကဒီကိစ္စအပြင်းပြင်းလွတ်ချင်တာ။ဒါလာထိုင်။ရှင်းနေပြီမှာပဲထိုင်လိုက်တာ။ဒါကျမနဲ့ဦးမင်းကောင်တို့ရဲ့တူဦးရောသားမောင်ကျော်စွာပါကျွန်တော်သိပါတယ်ဟုတ်သူအသက်က23နှစ်ပြည့်ပြီပါပြီကျမဖြစ်ချင်တာကဦးမင်းကောင်ကြံခဲ့တဲ့အတွင်းပစ္စည်းအပြင်ပစ္စည်း
ဖမ်းမထားတဲ့သူ့ရဲ့ငွေတွေရယ်နောက်ကုမ္ပဏီအစုရှယ်ယာတွေအားလုံးရယ်ဒီအိမ်ဒီချမ်းအခုကျမတို့နေတဲ့အိမ်ပေါ့နော်နောက်အိမ်ကကားပေါ့ဒါအပြင်သူ့ရဲ့အမေရင်းဖြစ်တဲ့ဒေါ်ထားခင်ခင်ကြံခဲ့တဲ့အတွင်းပစ္စည်းတွေအားလုံးဒီနေ့ပဲသားလို့ပဲပြောင်းပေးချင်ပါတယ်မေသားကြီးရပြောနေတာရယ်ဝင်ပြောနေတာရှင်နေဘာမှပြောရရှိပါတယ်ရှင်ဘာမှပြောစရာမရှိပါဘူးဒေါ်မရီရဲ့စံနာတွေအားလုံးပြေဝဖို့အတွက်ကျွန်တော်ဒီနေ့ကပဲစပြီးတော့အကောင့်ထဲပို့ပေးပါမယ်ဒေါ်မလီကိုကျွန်တော်တိတ်ပြီးတော့လေးစားသွားပါပြီ online ဟုတ်တယ်ရရလာရတယ်ဘယ်တော့သတိရအခုလေးနေသတိရတာခုနေမြဖူးတော့အိမ်ဝင်ရောက်လာရင်တိတ်ကောင်းပါပဲလို့ကိုတွေးနေတာစကားဘုံလေးကိုဖျောက်ပြက်သူဆိုပြီးတော့ဟိုင်းမီတရားဆင်မှာကြုံကြောက်လားဘာဖြစ်လို့မင်းမကြိုက်တော့ညှော်လိုက်တာယောက်ျားကြိုက်တော့ဆိုက်ဆိုက်လာတဲ့အခုဟာလေကြော့စီကိုဖူကဆိုက်ဆိုက်လာမှုဖြစ်နေပြီဖူကလေညှော်နေချင်တာနေဖြစ်နေရင်ဖူရဲ့မွေးနေဟာဘယ်နဲ့ဖူမွေးနေကောင်းပြီအဲ့ဆိုရင်ကိုမနက်ကဖူးစီရောက်လာခဲ့ပေါ့ဟုတ်ကဲ့ Thank you ပါဖုန်းကဖုန်းကဘယ်နာကိုရောက်နေပြီဖုန်းကဘာမှလဲတော့ပြီဆိုရင်ပန်ဝင်းညုံလျှောက်ကြည့်ဆောက်လက်ဆောက်တယ် YouTube အော်တွေ့ပြီတွေ့ပြီဆိုရင်အဲ့ဒီတိုင်းကြီးတက်တဲ့ဝင်းနာကဲ့နော်တစ်ခါတည်းနေကြလို့ရှိရင်အဲ့လျှောက်လားကြားရနာကိုလျှောက်လားအဲ့ဆိုရင်တော့ကဖုန်းကကိုတွေ့လိမ့်မယ်โอเคโอเคเอากูลาไปเนา
มีอ่ะเย็ดดิซันเนี่ยแกเนี่ยอยากจ้าซะช้าบ่ได้ตายแต่แม้อมิตาเนี่ยตะคามันตอกอยู่อุยันนี่เลยมันตาตอกราจิบ่มันเนี่ยหลุมแม้ตุมันน้องไม่ติดเองตะเงินจีเนี่ยท้านมีขอลาไปอ่ะ ไปเอาเราไปตามอะไรมันนี่อ่ะผู้หญิงมวยนี่เองอ่ะตังเงินจีนี่เอาเราตอกด่าเนี่ยตาเราตอกด่าเนี่ยใช่ไหมผู้หญิงมวยนี่สุดตุ้มีมาเนี่ยตาเราเดี๋ยวเราตอกด่าบ้ามันเบี้ยวมั้งล่ะผู้หญิงมวยเนี่ยเอ็งมาดูด่ามวยเนี่ยแต่เนี่ยมาตังเงินจีนี่สูงเลยถ้าสูงเอ็งมาลูกจีนี่ไม่ใช่หรอ ตั้งเงินเจนี่ไปสู้อยู่ตั้งเงินเจนี่ไปสู้หรอตาถ้าสุขเลี้ยงมูจินเนี่ยมูพิจินเนี่ยพี่นี่จะรับบ่พี่อะไรส่วนอะไรส่วนตามูจินเนี่ยมูหรอตาอามาเนี่ยพาเนี่ยเลิกกันมีนาตายกูพุ่งเอาซะตายจิตตัวเสียดีด่าเลยเสียดีด่ามึงตัวอามาอยากจะพูดอะไรมาตายมีก้อนมาอยากตายมึงโดนมึงตายตามูเนี่ยพาเนี่ยเลิกกันมีนาตายเสียหน้าบ่ตายเฮ้ยตา Yeah.
ไม่มีรู้อยากอ่ะทีนี้แม่มาอีกแล้วไอ้เกย์ทำดีวะก็บอกกลับมาไอ้เนี่ยกี่เท่าจมมันมีเช้าวันเนี่ยกลับมาตาตามูท่าเลยยามันยาวมีตามูท่าเลยตาเมียนู้เลยยามันยาวมีเมียนู้เลยตาอบยกไปเลยเนาะทำไมแม่ตาตามูมาท่าเดินเนี่ยมันเมียนู้เดินเนี่ยยามันยาวเนาะมีตามูท่าคุณเมียนู้คุณเป็นอะไรตาถ้าจะผู้มูสุไม่คือตาไม่เลยปะผู้หญิงเนี่ยเมย์เมย์สู้รู้ใจแต่ว่าตอนนั้นผู้หญิงท้องตัวก็ไม่เจอใช่ไหมเมย์ถ้าผู้หญิงสักคนตัวมีเมย์ถ้าเขาเป็นคนสักคนตัวมีตอนนี้ปัตตาดาจะมาเนี่ยไม่ติดใจเส้นอะไรตายผู้หญิงมีแบบตายวันก้าวใหม่ทำให้ผู้หญิงสมิกลีป่วยจิตใจจำกัดเมียอะไรตีบายเนี่ยตาหูมาตามีเนี่ยผู้บุพเพตัวเมียสุยเมียพี่อะยงยงจิจิเนี่ยเมียจิมาอักเขบารีสุสกันเนี่ยมีอุติตันอุตาผู้มองสุยเลยเมียพี่อะเมียหนูเมียบาบูสุยเลยจำเมียเมย์
ိသွားရောခလားအဲ့တော့ဖူးကုန်လည်းမိတယ်ဘာပြောသေးလဲဖူးလည်းမရှိဘူးရဲ့လည်းမမအိမ်ကလည်းမနေတော့ဘူးတာတော့ဖူးကုန်ဟိုမှာလေမောရဲ့ဘာလဲမောရောမောင်မီရောမီယာမီယာ不好吃不好吃吃什么卤料比我一样来不好吃不好大傻比我现在闹不好困了吧不好不好把你弄下来不好我在我的阳台上我都拿一桌到了家里来对不好也为你了我也看到我的呀你我都是不好的我也说这我明天进来了就不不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 不你是多你你不要多你呗对我要骗你对你的你为了信任你
没啊，那个，你要查呗，查查，古代人生意没多。把第六波没要你了，生意咱没有过。那你在哪了？没好，没接到我。俺们先没你的嘛，啥来啥的嘛，没得嘛。 别拉没一点，在休息呢。你好，你好。好嘛嘞，没事吧？没事吧？你在哪边？在哪边？来过，你没见面，把那挂车路。见面打过吗？ 阿明，我有吃的吃的。阿明，啊，大家好啊！阿明，阿明，是不是那我们今天不能没来参加来着？我们不参加。第一单龙呢，不得比哦，而且嘛，没钱出席。 都好嘞，阿龙有别心的，别玩了，没人明天了。你写多少啊？够写多少？都要多少啊？够啊！啊！阿龙家我来呀！啊！你是那个？哎呀，这个你太难了。 大米路吃的，不嘞？把路一路飘奶奶，路熬米，那么飘飘的，脏脏的，皮。不飘你嘞？大米哪里搞？连熬哪里嘛？
ကျွန်တော်နားလဲပါတယ်။ဒါမှမဟုတ်ဖြစ်ပြီးတာတွေလည်းဖြစ်ပြီးခဲ့လို့စိတ်ထဲမှာမထားပါနဲ့။ကိုယ့်ရဲ့ကျမ်းမာရေးကိုပဲအထူးဂရုစိုက်ပါလို့ကျွန်တော်တိုက်တွန်းပါတယ်။ရှင်နေရေကျမအသက်နှစ်အောင်ဖြစ်တဲ့ကျမရဲ့သားလေးကိုကျမကလည်းရဲကိုလက်ညှိုးထိုးဖန်ခိုင်းပါဦး။တွေးမိတယ်။ကျမရင်းနှီးနှံခံပါရရှင်။ဒါမှမဟုတ်ဒါကလည်းသားလေးဘဝကိုကောင်းစေခြင်းနဲ့စေတံနဲ့ ဆောင်ရွက်ပေးခဲ့တာပဲ။အဲဒီလိုမှမလုပ်ဘဲလို့ရှိရင်လည်းပဲမောင်ကျော်စာရဲ့ဘဝမူရစေတန်နေရာထဲမှာဘဝဆုံးရတော့ဒေါမလီဝင်းမနေပါနဲ့ဗျာ။ဒေါမလီကိုနားလည်ပြီးနားတောင်းတနာနေကြပါသေးတယ်။ရှင်နေကျမအခုလိုအားပေးတဲ့ကျေးဇူးတင်ပါတယ်။ရှင်နေကိုခေါ်ရကြပါနဲ့။ จะมาตายไปแล้วพี่นี่ล่ะตัวกูอ่ะเจ้าหน่อยอ่ะชอบคุยไปเลยลูกตัวกูอ่ะตั้งใจอยู่สิเนาะไอ้ตัวจะมาว่าเสียใจไปอย่างมานี่จริงๆพี่ชินเนี่ยไปเล่นมาไปก่อนเนาะดาวลี ဆုံးနေနေဒီဝိုင်းတော့ကားထဲမှာဒီဝိုင်းသမားတောင်ရဲ့အခြေခံကိုကျွန်မလုပ်ပေးခြင်းနဲ့ဒီဟာသူ့ရဲ့အပေါ်ဘဝအပေါ်မှာလည်းကျွန်မရှာပေးခြင်းနဲ့ရှင်ပေါ်ပါတာရလွတ်လက်တဲ့မိသားစုတွေဖြစ်ကျွန်မဖန်တီးပေးခြင်းပါတယ်ကျေးဇူးပြုပြီးရှင်နေရဲ့ဒီကိစ္စလေးတွေအကောင့်တွေပေါ်ပေးပါနော်ဟုတ်ကဲ့ပါကျွန်တော်အားလုံးအစဉ်ပြေအောင်ဆောင်ရွက်ပေးပါမယ်။ เสียวันน่ะแหละกัวแม่อ่ะปิ่มุจูโชยเนี่ยเป้ซัดไปพี่สรแล้วแม่ก็ตาวินเจตั๋วไปโอเคตะคู่รอชื่อแหละกัวแม่เนี่ยงาเนี่ยรอบต่อไปเปลี่ยนส่งแก่เองหนอมาดีโลเนี่ยไม่มาหรอกไม่ส่งเงินมุกัวโอเคป่ะเสียจรเราเลยลิงมาก็ไปเสียเอเอ็งเปลี่ยนแม่หลุดได้ดีไดเปล่าจ๋าล่ะบาเป้กัวดาใบแม่เมื่อรอเสียจงเนี่ย โอเคเสียเอาด้านเนี่ยอูจนลุ่มแยกก็เบนี่มาแล้วไม่รู้เสียฮ่าเมนอูเสียต้งหน้าหลอกเลยอ่ะจู่เปล่าท่าเลยเลยแม่เนี่ยตรีไม่ได้ไล่ตากัวจนไอ้เนี่ยดิไม่ด่าล่ะเสียไอ้เซซี้แย่มาซุโลเอ๋บากัวเอ๋บามันลุ่ยเยเสร็จเลยเนี่ยมันน่ะกัวด่าเสียมันน่ะเนี่ย ဘာလို့မဟုတ်စတာလဲ။ဟာ။ဘာလို့ကောင်းလဲ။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 ဘာလို့မဟု
Don't mind them, no, I'll die. Don't mind them, no, I'll die. They couldn't be that. I'll die. I mean, not at all. I want you to put my daughter in a lot. Who did I pay up with all of it? I mean, put my daughter in a lot. I'll get up with it. ตนอกคันเนี่ยมาอยู่อ่ะอยู่เพชรน้องพี่โจตนอกคันน่ะบ่ดูมันนี่แหละพวกมึงหลุดเนี่ยเนาะกูตะบัดตะขาตาคันเนี่ยมาตันชีเยอยู่ว่าตันชีหลุดเนี่ยคันเนี่ยมันมันจะเปียกนี่ส่งชิเอ็งเหรอชาเอ๋ได้อยู่ล่ะดิลาราโหอ้ายเว้บ่ตาไอ้ลาเรหลุดเนี่ยแหละ
ไปลาเปียวตัวล่ะမင်းကိုဆရာပြောတယ်ကွာမင်းနဲ့ဆရာနဲ့ဒီလိုနေရာမျိုးမှာပြန်မဆုံးခြင်းဘူးလို့ပြောလိုက်ရတာနဲ့မင်းကရောက်အောင်ပြန်လာခဲ့သေးတယ်နော်မင်းကိုဆရာဆေးရုံပို့ပေးမယ်ဆေးရုံမှာ3လလောက်တက်ကူလိုက်ရင်မင်းတက်တာတော့မှာပါကွာတတူဆေးရုံပို့ဖို့ပြန်အောင်ဆရာရောက်ဆရာဆုံးရင်ကျွန်တော်ရဲ့အခြေအနေကျွန်တော်သိရတယ်ဆရာကိုချေမချစ်တဲ့ရှင်ဒီမှာကြောက်ရချင်တဲ့စကားညာရှိရဲ့ဆရာကျွန်တော်လည်းဘွားတူလူငယ်တွေလည်းစိတ်ညစ်နေအောင်ဆရာအဲ့စကားတွေကကျွန်တော်ပြောခဲ့အောင်ဆိုရင်ကျွန်တော်တီးဖြောင်းမှာမဟုတ်ဘူးဆရာ။မင်းရင်ထဲကဘာပြောချင်လဲ။ပြောချင်တဲ့စကားတွေပြောဆရာနားထောင်ပြီ။ကျွန်တော်ကျွန်တော်အရင်ချေရ။အမေတယောက်ရှိတယ်ဆရာ။အဲ့ဒီအမေကကျွန်တော်တို့မိသားစုစိတ်ကဘွားဘွားပြုတ်ခွဲသွားစက်ပြေးတကြကိုယ်ကြကြနေတက်စီပြခဲ့တယ်ဆရာကျွန်တော်တီးလိုက်ရတဲ့အချိန်အားလုံးကနှောက်ကြသွားပြီဘယ်ဘာကြောင့်ဒီလိုလုပ်ခဲ့တယ်ဆိုတော့ကျွန်တော်မသိဘူးကြောင်းဟောတာဟောဟာနောက်မှခနာဆွေဘုံတရားတွေကြောင့်ဖြစ်မှာပါဆရာကြီးဒီပေးဦးတယ်ပေးတယောက်လို့ချစ်ခဲ့ခရီးရချလို့တာတယောက်လို့ချစ်ခဲ့ไปกูอายอยากไปเอาไปเดี๋ยวโลฉิบยาเสียดาวเลยตาเดี๋ยวโลฉิบขึ้นไปบาเลยပါရီ။ဒီပက်စကပုံစံတဲ့မမလေး။ဘာကြောင့်ဆုံးသွားပြီလဲမမလေး။ကောင်းတော့ချက်ခဲ့ပဲရှင်ဒီမှာပြောနေရလေခန့်မြန်ထွက်တော့တကားလော့ချခဲ့မြင်သွားဟုတ်
没有，当没有你，没到的给钱。别拆吧！你要我们拆吧！不拆吧！我们打不起，我们打不起，我们那个不开心，我们那个不开心，打不起我，拆吧！我们打不起我，拆吧！我们打不起我。 โมจ่วยเราเปียกกงเตี้ยโมจ่วยเราเปียกกงมีมาเพื่อนเราจะมีเอ๋อกุยกงอยู่นั่นเลยยิ่งอยากจะมีเลยถ้าคิดอยู่ใจนี่จะรีดิตีจ้าลูกน่าจะมีเอ๋อเมย์ตีจ้าเอ็มอ่ะเมย์เนี่ยจะมีอยากจะอยากเล่าตีบีบีเฮ้ยจ้าส่วนนี้เอ็ดดิถ้าคิดเอ็มเมย์เนี่ยพี่อ๋อตีตัวหามีละมาตีดิลูกคู่ลูกเพี้ยนนะพ่อเมย์เมย์ดาวดิบีเท้าหนอเปียวเท้าหนอเมย์ยูล่ายูล่าลูกไม่มาเพี้ยนไหนหนาโอ้มากว้างมาเนี่ยหนอ ท่านเป็นยังไงบ้างเนี่ยกุญญาลาวตีโบเอตีน่าซาเลกองพี่เราบ้างพี่วันนี้กุญญาลาทำอะไรไม่รู้สักกุญญาลาทำเป็นเช่นไรกูเราเนี่ยไม่รู้เรื่องภาษาเวียดนามอะไรอ่ะฮะที่รู้มาไม่รู้ยังกุญญาลาเนี่ยตัวยังไม่รู้กุญญาลาเจ้าลิทังเนี่ยเราไม่ชูซาเลย คุณยูรันเนี่ยทักกันกี่สัปดาห์ลูนี่เนี่ยมาพิพิเลยพี่ต้องมาเข้ากูคุณยูรันหลักของเนี่ยกูเลยช่วยทักกันสักหน่อยไหมเชื่อมาทักกันมาจูซานอ่ะมีเจ้ามีซ่ากางเจ้ากางซ่าสิละมีเลยกางเป็นยูละมีโมเลยกว่าน่าจะมีอยู่มาเยอะเลยตั้มี你呀，把苗认真点呀，地老高苗摘下来了。你嘛，我那不要去了。牛了，你面孬，俺们姐姐们，过些时间俺也来吃多。多少个？俺那怕俺杀不着没，俺留来当先来了。回去回家讲那个。多多多。这毛，这还能没多少个？这毛的，这个你打算你打毛的去哪玩？俺们来陪下陪下陪下。 你不是个地老是干没有退休的，哎呀，哎，你都没加入，你也都没加入，我来。哎呀，多少个？明不多少明啊？当兵的没了。多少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 ？过牛了。妈妈。 จะนอนได้ทักกันหมดเลยทักดีหมดทุกคนสุดยิ่งที่สาวจะนอนได้ไม่ได้มามารู้กิสิจันนะก็ทักกันเนี่ยอยู่แล้ววิ่งวัดกันมาละคุณเดี๋ยวมาไม่ครับวิ่งกูวิ่งวัดเสีย Ha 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 ha
Konyo tak sudah, kami ada. Hupai. Atau jauh sahaja. Jom, dah. Pasal apa? Badi pikul nale temui ye. Jom mungkin malam ni. Aduh. กูยังรับเพียงมีกี่ชาวเวลต้องดีเลยเพียงปีเดียวมีชีวิตจะนอนอิงมาสักกูดีมาเลยเพียงมีเนื้อตัวชาวที่ดูดีแต่จะนอนในสนามกูจะมาหาบุจะมาคุยอะไรสักอย่างปีแต่อยู่ว่าตามปีแต่คนแถวนั้นสาระมาหอบจะมาคุยอะไรไม่มาหอบบ้างคุยจะจมลูกจะร้อนไหมมาลูกบุตรจมลูกจะนอนหรอสักอย่างมาหอบบุจะร้อนหรอจมลูกอะไรคุยจะจมลูกจะร้อนหรอมาลูกอะไร ที่จะเจ้าก็เสียมีเยอะมากจ้าหนูไม่มาเข้าใจแล้วไม่ได้ยุ่งกูไม่เยอะสักหน่อยคุณน้องทักยังไงดูดีล่ะโอ้ทักยังไม่ได้ดูกูทักยังอยู่ว่าลุยเจ้าเนี่ยเสียใจไรกี่เอ๊ะอะไรโอ้ทักยังไงเล็กอะไรล่ะ กูเองทักเหี้ยตู้มีบ่าวเป็นว่าโลซามูเลยคุณเอาอเมียวไม่สมิ Aku ingin lah, ya beskan papiro, sombir. Mereka, tapi dia udah tak ada jawab mereka. Tapi, mereka kenapa dia udah tak ada biro? Mereka, oh, kenapa dia tak ada biro? मैं तुम्हें उसे जानो, मैं तुम्हें उसे न सुने ना अबे, तुम्हें अबे सिर्फ जाना वाला अबे
မင်းတောင်းမင်းတွေလေးတွေဒီတော့တကယ်ချစ်ရလားတောင်းတွေလေးတွေဒီတော့တကယ်ချစ်ရလားမင်းတောင်းမင်းရဲ့လူကြီးရဲ့မိသားတကယ်ချစ်ရလားဒီမကြီးစိတ်ကနေကနေနေနေကနေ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 ကနေနေတင်းကနေစမ်းဘောတဲ့နဲ့ငါတော့ချက်လို့ရပါပြီ။တားလို့အမေချက်လို့ရပြီ။တားအမေတားအမေချက်လို့ရ။တား
ငါသားလေးကိုအမေအတင်တက်ခင်မင်းအဲ့တွေအမေကိုခွင့်လို့ပါသားရဲ့အမေကိုနားရပြပါအမေတောင်းမှမလဲသားရဲ့နားရပြပါနော်အမေတောင်းမှမလဲသားရဲ့ဒါမေခွင့်လဲခွင့်မပါဘူးตาเย็นขึ้นเนี่ยตาหน้าคุกกันอยู่บ่มีตาเย็นตาเย็นอเมียกบ้าติมาเลยอเมตาเลยอูแม่อเมมันฉิบูได้อะฉิบอเมฉิบออกมั้ยอเมผู่ซินเนี่ยอเมตาเลยอูว่าฉิบออกมั้ยตาเย็นอเมตัวฉิบออกมั้ยตาเย็นตาลิวอเมเต้ฉิดอเมตาลิวอเมเต้ฉิดตาเหอเมอเมไม่ต้องเลยไม่เจ็บกูยาวไม่ต้องไม่เจ็บกูยาว